မင်္ဂလာပါရှင်ဒီကနေ့ပပရဲ့ကိုတိုင်းချက်မယ်အစီအစဉ်မှာရိုးရိုးရှင်းရှင်းလေးနဲ့အိမ်မှာကိုတိုင်းချက်နိုင်မယ်ပပရဲ့ငါးချင်ဆက်ချက်နည်းလေးကိုဝေမျှပေးချင်ပါတယ်အရင်ဆုံးငါးကိုရေတန့်စင်အောင်စေးမယ်ငါးကလည်းကိုစားချင်တဲ့ငါးကိုထည့်ပြီးတော့ချက်နိုင်ပါတယ်စားနေချင်မုံအနေငယ်ကိုကိုစားချင်တဲ့လောက်ထည့်လိုက်ပါတယ်ပြီးရင်အားလုံးကိုတမအောင်နေပြီးတော့ခဏနှက်ထားမယ်ငါးချင်ဆက်လေးချက်စားဖို့အတွက်ကျွတ်သွန်နီခရမ်းချင်တီးလေးကိုနှုတ်နှုတ်လေးစင်းမယ်ငရုတ်တီးကျွတ်သွန်ဖြူနဲ့ဂျင်းလေးကိုလည်းနည်းနည်းလေးထောင်းထားမယ်ကျွတ်သွန်ခရမ်းချင်တီးလေးတွေချက်ဖို့အတွက်စီလေးကိုနည်းနည်းလေးထည့်မယ်စီပူလာရင်ကျွတ်သွန်ဖြူလေးကိုအရင်ကြောမယ်ကျွတ်သွန်ဖြူလေးနည်းနည်းအဝါရောင်လေးတန်းလာပြီဆိုရင်နုနုစင်ထားတဲ့ကျွတ်သွန်နီလေးကိုထည့်ပြီးတော့ကြောမယ်မီးအေးအေးလေးနဲ့ပဲကြော်ရတယ်နော်မီးများလို့ရှိရင်ကျွတ်သွန်လေးတွေတူးသွားရင်စားလို့မကောင်းမှဆိုလို့ပါစနုံမုံလေးအနေငယ်ထည့်မယ်စနုံမုံလေးကငါးညီနန့်ကိုလည်းပျောက်စေတယ်လို့ဟင်းရဲ့အယောင်ကိုလည်းလှပစေပါတယ်တကယ်လို့အိမ်မှာမရှိထားဘူးဆိုရင်လည်းမထည့်လည်းရပါတယ်နော်ပြီးရင်နှုတ်နှုတ်စင်ထားတဲ့ခရမ်းချင်တီးလေးကိုထည့်ကြောမယ်ခရမ်းချင်တီးလေးနည်းနည်းလေးနူးလာပြီဆိုရင်ဂျင်းလေးကိုထည့်မယ်ဂျင်းလေးကိုထည့်ကြော်လိုက်တဲ့နဲ့ဟင်းရဲ့ရနံ့လေးကမွေးမွေးလေးပြီးရင်ငရုတ်တီးလေးထည့်မယ်ငါးထဲကိုကြော်ထားတဲ့စွတ်သွန်နဲ့ခရမ်းချင်တီးရဲ့အရသာလေးဝင်စေဖို့အတွက်တမအောင်မွေပေးမယ်ငါဟင်းရည်မှာအရင်များများကြိုက်ရင်များများလေးထည့်ပြီးတော့မှစားနဲ့အချိုမုံကိုထပ်ပြီးတော့ဖြည့်ဆွက်စားနိုင်ပါတယ်။ငါဟင်းထဲမှာထည့်စားဖို့အိမ်မှာစိုက်ထားတဲ့စပလင်လေးကိုခူထားပြီးပါပြီ။ငါကိုအရင်များများနဲ့စားချင်လို့အိုးတစ်ခုထဲမှာပြောင်းလိုက်ပြီးတော့စပလင်လေးကိုထည့်လိုက်မယ်။ရင်နွေးလေးနည်းနည်းဖြည့်ပြီးတော့မှခဏတည်ထားမယ်။ငါဟင်းထဲထည့်စားဖို့အတွက်ကြက်သွမိတ်နနံပင်နဲ့နနံပင်အမြင့်လေးကိုပြင်ဆင်ထားမယ်။ငါရဲ့အသားလဲနူးလာပြီဆိုတော့နနံပင်အမြင့်နဲ့ကြက်သွဥလေးတွေကိုအရင်ဆုံးထည့်မယ်။ကျွတ်သွန်မိတ်လေးတွေနဲ့နနံပင်လေးကိုလည်းထည့်လိုက်မယ်။ငါးဟင်းလေးတစ်ခွက်တော့ပြီးသွားပါပြီ။တကယ်လို့ချင်ဆက်လေးစားချင်ရင်တော့ငရုတ်တီးလေးနဲ့တမျက်တီးလေးကိုထည့်လိုက်ရုံမှာပဲနော်။အနံ့လေးကလည်းမွေးမွေးလေးနဲ့အရသာလေးရဲ့လည်းစားလို့ကောင်းမှကောင်း။ကျွတ်သွန်မိတ်လေးထည့်ထားတဲ့အတွက်ကြောင့်ပူပြီးတော့မှအရသာရှိစေတယ်။ဟင်းရဲ့အရင်နံ့ကိုလည်းပူပြီးတော့မွေးတယ်။အနံ့လေးကမွေးနေတော့စားချင်လာပြီ။ဒီမှာကြည့်ပါဦး။အသားလေးကလည်းအီအီလေး။စားလို့ကောင်းမကောင်းဟင်းရည်ရဲ့အရသာလည်းအရန်ကိုကောင်းတယ်ချစ်တဲ့နီလေးကလည်းလွယ်လွယ်လေးမို့လို့အိမ်မှာကိုယ်တိုင်ချက်ကြည့်ပါနော်ပပရဲ့မိတ်ဆွေတငယ်ချင်းများအားလုံးစိတ်ချမ်းသာကိုကျမ်းမာရှိပါစေအားလုံးကိုကျေးဇူးတင်ပါတယ်